ရဲတွေကသူ့ကိုဖမ်းဆီးဖို့အတွက်မတော်တရားစုံစမ်းစစ်ဆေးခဲ့တယ်လို့စွပ်စွဲမှုတွေနဲ့ဖြတ်လို့ဖြတ်စည်းလုပ်နေတဲ့သူ့ရဲ့လိမ်မိုင်းဆိုင်ရာအမှုကိစ္စရဲ့အလားအလာပေါ်တရားသူကြီးကဆုံးဖြတ်ခဲ့လို့ဟာဗေးဝင်းစတင်ရမန်ဟတ်တန်တရားရုံးကိုကြာသပတေးနေ့ကရောက်လာခဲ့ပါတယ်။ဝင်းစတင်ရဲ့ရှေ့နေတွေကအမှုဟာဗျံပရာအဖြစ်ကူးပြောင်းသွားတယ်လို့ပြောထားတဲ့တရားရုံးစာရွက်စာတမ်းတွေတလဟောကြာလာပြီးတဲ့နောက်တရားသူကြီးဂျိမ်းစ်ဘတ်ကကြာသပတေးနေ့မှာစီရင်ချက်ချဖို့များပါတယ်။တရားလိုရှေ့နေတွေကတော့အမှုကိုရှေ့ဆက်ဖို့လုံလောက်တဲ့တပ်တွေရှိတယ်လို့ဆိုပါတယ်။ဝင်းစတင်ကတော့ဆွဆွဲမှုတွေအားလုံးကိုညှင်းဆို့ထားပါတယ်။